ပရိသတ်အားလုံးမင်္ဂလာပါရွှေမင်းရဲ့ YouTube channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့စာရေးဆရာရွှေမင်းတို့ပြောမြန်မာစာတွတ်ပြစာအုပ်လေးကိုတင်ဆက်ပေးနေတာဖြစ်ပါတယ်စာအုပ်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube channel လေးကို Lion Squad လေးနှိပ်သွားပေးကြအောင်တောင်းဆိုချင်ပါတယ် Lion အပိတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်တနေ့တနေ့ကျွန်ုပ်လည်းမသိမြင်တောင်းဝန်ပေးလိုက်သည့်အတိုင်းရွာတော်ပိုင်းနေစံလင်းတံမှာလာချိုးနေပြီဖြစ်သောအသားဘိုးကြီးကိုတော်တောင်းရတော်ကြီးအကျွေးမရနဲ့ရာသီပစ္စည်းကိုကျွေးသိမ့်ခဲ့ဟုအမိန့်ပေးလိုက်တော်သည်။ငါလည်းအခုမှပဲချစ်တီလူမဖြစ်နေပြီ။ဟူဆန်လင်းဆန်မြန်ရတဲနှမဟာကရန်ရန်ရွေ့ရွေ့ကြားကန်ထောက်ခံထားသည်မှာထောက်ခံထားသည်ကမရှိပါကဘဘုံလွဲကြမှာတေချာလာတော်သည်။လေတိုင်းရင်လေတော့မှာနော်။ကျွန်ုပ်လည်းဆန်လင်းအိမ်တကားဝါမှာခေါင်းငုတ်ရီဝင်ခဲ့သည်။မငုတ်လို့မဖြစ်ဘူး။သူ့အိမ်ကနှစ်ဖူးနဲ့တန်းနဲ့ဝင်တိုက်မဲ့တိုက်အိမ်သူ့အိမ်ခေါင်းမိုးကတက်ကဲအသက်မမိုးဒီမှာဘနမိုးရှိပြီမသိကြည်လျာဟာလာဟင်းလေးမြင်ကျင်းမြင်လာမြင်ကြည့်တာတဲ့တဲတော့နေရာတွင်ကဆန်လေးရင်းနဲ့သေးကြသားရတနာများကတကြီးကြီးတကြကြပြည့်အောင်ငင်နေကြ၏ဆွဲလွဲမဟုတ်သည့်အိမ်ခလောက်များသာပဲဗိုက်ချတဲ့ဘာစားရမလဲလို့ good morning ဝဲကြွေးတစက်အမှစိတ်ချမ်းမြေ့ပေါ်ရာမရှိတော့မြင်ကွင်းကိုကြည့်ရင်ကျွန်ုပ်လည်းစိတ်အိမ်ငွန့်ချက်နေမိစဉ်ဆန်လေးရည်ရွယ်မှရည်တဘုံကုန်ကြီးတဲတင်းကိုဝင်လာသည်ဟာဦးကြီးတူကြီးရောက်နေလားလားကိစ္စရှိလို့လားခမရစားပါလေဆိုမှ ठी ကမပါအဲ့လေဝမ်းကဟာငါကိစ္စထားပါဦးမင်းကလေးတွေကိစ္စပဲအရင်လုပ်ပြီးပါခိုးမှဘိုက်စားလို့တဲ့ဘာမှမချွေးသေးဘူးလားကျွန်တော်တို့ကိုရည်တအိုးတိုက်ထားပါတယ်အခုလေရည်အိုးကုန်သွားတာကိုထပ်ဖြည့်ပေးမလို့လေအမ်ဟာဘိုက်စားတာကိုရည်တိုက်လို့ရမလားမောင်လေးထမင်းချမ်းလေးကျွေးမပေါ်ဟာမင်းနဲ့ကျွန်ုပ်စကားကြောင့်ဆန်လင်းမှာမျက်နှာညှိုးသွားပြီကျွန်တော်လည်းကျွေးကျင်ပါတယ်နှုတ်ပေမဲ့ကျွေးဖို့တာတာဒီနေ့ချက်ဖို့ချက်เสียဆန်တော်မရှိဘူးဦးကြီးတုပ်ကြီးရဲ့အဲ့ဒါသူတို့မိကောက်ရိတ်ကပြန်လာမှရလာတဲ့ပတ်စံလေးနဲ့ဆန်ဝယ်ပြီးတော့ချက်စားရမှာမင်းမြန်တော့ဒီမှာဗိုက်ချနေပြီအင်းဟေးဆန်လင်းကပန်းနာရင်ချက်တမအလုတ်လုတ်ဖို့နေနေသလားသူ့ဝေဒနာနဲ့သူ့တော်မှအနိုင်နိုင်ဖြစ်သည်ဟုတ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 ်စားရမစီရေးတော့ဘိုင်းမောင်နေသည့်သူစီမှာအကျွေးဘလို့တောင်းရမှာလဲအကျွေးမတောင်းပါနဲ့လူလိုသိပါပုံစံလင်းဆွတ်တောင်းရင်လည်းအကျွေးတော့ရပါမမင်းလိုချင်လည်းအသားလှီးယူဖို့သာရှိကြည်ဤစီကလည်းစကားဖြစ်တာဆိုရသည်အယိုးပေါ်အရေးတင်တာရှိသောစံလင်းထံတွင်လှီးယူစရာအသားကလည်းငါးချက်သားပင်ပြည့်မီမတင်ရော့ရော့ယူယူကျွန်ုပ်လည်းမသိမြင်မသိအောင်ခါကြလိန်ထားသောပတ်စံနေရာကိုစံလင်းလိုသားပါလှူဒန်းစွန့်ကြဲကနှုတ်ဆက်ပြန်ခဲ့ရုံမှတပါဘာများတတ်နိုင်ပြီနီကိစ္စအထွေထူးတော့မရှိပါဘူးကွာလမ်းကြုံတော့ဝင်လာတာပါကဲကဲငါပြန်ပြီဟဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါပဲဗျာကျွေးပေးသူနဲ့ကျွေးယူသူကျွေးယူသည်ဆိုကြဲကမရှိလို့ယူခြင်းပြီတိတ်မကြီးကျယ်နဲ့ဗျာခမားသိတာပေါ့ကမရှိလို့တော့သာလာချေးရတာကျုပ်ဘလောက်တိတ်ခါကြတယ်မှတ်လဲငါနော်ဒီတော့ကျွေးပြန်ဆက်သည်ဆိုရ၌လဲရှိမှသာဆက်နိုင်ပြီလိမ့်မည်ဒီဘွားတော့ sorry ပဲဗျာနောင်ဘွားကြမ်းများခမားကျူးကိုအတိုးနဲ့ဆက်တော့မယ်နော်အာနာလေဆုံးပြီဗျာဤဒီကိုလက်မခံနိုင်ပဲအတင်းအကျပ်အကျွေးတောင်းမည်ဆိုရင်ရံပွဲတော်၎င်းရုံရောက်ခရောက်တော်၎င်းဖြစ်ဖို့သာရှိမည်ဤသို့ဖြစ်ကြရင်အနိုင်သူဟူ၍မရှိပဲနှစ်ဖက်စလုံးသာနားကြရမည်ဖြစ်သည်ဤကကျွေးပေးကျွေးယူခြင်းမှရမည်နောက်ဆက်တွဲအကျိုးရလာတာလေပေးတဲ့သူကလည်းလောဘနဲ့ပေးယူတဲ့သူကလည်းမစင်မကျင်ယူပြီးတော့ဒုက္ခတွေဖြစ်ချာဟွန်းယခုမသိမြင်တဲ့ဆန်လင်းကိစ္စတွင်လည်းကျွန်ုပ်သာတရားသူကြီးဖြစ်ပါကကျွေးမဆက်သူဆန်လင်းကိုအပြစ်မပေးမစင်မကျင်ကျွေးပေးခဲ့သူမသိမြင်ကိုသာကြိမ်တမ်းမြင်များချလိုလာတော့သည်ယောဂတဲ့ဖွက်ချငမွဲဆန်လင်းကိုမှကျွေးပေးခဲ့သူမသိမြင်ဟာရင်အချက်တပေါင်းကြောအချက်တပေါင်းပေါင်းနှစ်ပေါင်းကျင်းနဲ့ရိုက်ရမြန်ရက်ကိုနှင်စီဆန်လင်းစီမှာအကျွေးမြခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်ုပ်နားဘူးရမြည်ရေးကိုတွေးမိသည်မို့အိမ်မပြန်သေးပဲရွာတဲ့ရေခန်းကြီးစီကိုထွက်ခဲ့တော်သည်မဖြစ်ဘူးအဲ့ချိန်ရောက်မှပြန်မှဖြစ်မယ်ဒါမှနားဘူးတတမှာကျွန်ုပ်လည်းတပင်ကြီးပင်စီပေါ်တွင်ထိုင်ပြီးကရင်ပြင်ကတိုက်ခတ်လာတော့လေးနို့အီတို့ဤထိတွေ့မှုရတာကိုခံစားရင်စင်းယူနေမိတော့သည်တရေးလောက်နှက်လိုက်အောင်မခရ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 အာဒုက္ခပါပဲတရေးလောက်မှင်းမိကြံကမှတ
တကုတ်ကိုပြေဆူညံနေသောအတန်များကြောင့်လက်ကြည့်မိတော့ကျမတကောင်နဲ့ဘဲလီတို့ကျမပြစ်ဖောက်ထားသောဘဲကလေးများဖြစ်ပေမည်ကျမကြီးကမိကြီးကိုတရက်တရက်ကပါစမကုတ်ကိုအော်တန်ပြုရင်စားကောင်းသောပွဲများကိုသူ့သားများခေါ်ကြွနေတော်သည်တားတို့ရေလာကြဟိလာကြမားသားချွတ်တို့ဟမ်မကာတို့ကွန်မော်နီတို့စားရအောင်ကျမကြီးခေါ်ရဘဲကလေးများကလိုက်ဘဲကလေးများတော့ရကျမကြီးကလိုက်ပြီးဒင်းတို့သားမိလှုပ်ရှုပ်နေကြပုံကိုကြည်ကောင်းကောင်းမြင်ကြည့်နေစဉ်ခွေးကြီးတကောင်ရွတ်ရွတ်ပြေးလာပြီးဘဲကလေးများအလက်ကရာဘဲလေးများကဟိုပြန်ဒီလာဖြစ်ကုန်ကြတော့သည်ဝါမယ်စမယ်အညက်ဆုံးဘဲလေးမှာတိတ်မပြေးနိုင်သည်ပြီးခွေးကြီးပါးစပ်တွင်ရောက်တော့မိစစ်စဲမှုကျွန်ုပ်လည်းခွေးကိုမောင်းရင်ဟန်ပြင်လိုက်စဉ်ဟဲ့ဟဲ့ကျမသည်ရုပ်ကြည့်ပြင်းဝင်လာပြီးခွေးကြီးကတဖြောင်းဖြောင်းနဲ့ခွတော်သည်ဂိတ်မျက်စိကိုအစိုက်ခံလိုက်ရပြီးနှာရောင်ကိုချေးပြေးပြင်းပြင်းအခုတ်ခံရတယ်ပြီးကျက်ကောင်ကိုထိတော်တော့ခွေးကြီးမှာတကိန်ကိန်အော်ပြီးပြန်လိုက်ပြေးကြည့်တော်သည်အာခကျက်မကြီးပါတကားကိန်ကိန်ကိန်တာမန်ဆိုရင်သူ့ထံအင်းအားကြီးတော်ခွေးကြီးကိုကျက်မကြီးရင်ဆိုင်ဝတ်မိမဟုတ်ယခုမူတားစောကြောင့်သူ့တက်ကိုပဲမငဲကွက်နိုင်တော့ပဲခွေးကြီးကရင်ဆိုင်ခဲ့ခြင်းဖြစ်သည်မိဘတွေရဲ့မေတ္တာပဲကျက်မိသားစုလည်းဟိုတော်တည်လာပြီးရေကန်ဆက်နာကိုရောက်သွားကြ၏ရေမာပြောသည့်ပဲရင်မြင်မှတော့ဘယ်နေတော့မှလဲဘဲကလေးများကရေကန်ထဲကိုအလူရဲ့ပြေးစင်းသွားကြတော့သည်ရေဒီသူမကြက်စားရရမဟုတ်ရေဒီသူတို့ကြက်မျိုးများတို့သေမင်းသာအခုသူ့သားတွေကသေမင်းစီရအောင်ဆင်းသွားကြပြီမို့ကြက်မကြီးမှာဆောက်ရရမရဖြစ်ရကြပြီအမလေးဒုက္ခပါပဲရေထဲဆိုလည်းမဆင်းဝင်သည်မို့ကန်းသက်တစ်ဆောက်သာခိုမာဒီမှာဗရာမြေလူပြေးတော့ကပစမ်းမတရကြောအောင်ရင်ရောက်ရခန့်နေချတော့သည်ကရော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 ကျမကြီးမှဗျာမြန်းနေသလားဘဲကလေးများကမြူးတူးနေကြတော့သည်မမတာလက်သက်ဖြစ်နေရှာသောမိခင်ကျမကြီးဖြစ်ကိုလည်းမသိတော့ရင်ကွမတက်အော်ခေါ်နေသောမိခင်ကြီးအတန်ကိုလည်းမကြားကြတော့တကယ်တော့ဣဒရဝါလေးများသည်သူ့ရင်သွေးအစစ်ကြက်ကလေးများမဟုတ်ပဲဘဲလေးများသာဖြစ်သည်ကိုတရိษံပြစ်တော့ကျမကြီးကများမသိတတ်နိုင်တနာလိုက်ပါပြီမကျမရဲ့သူတိတိကအစာစားချိန်ရေတောက်ချိန်မှတပါဘဲမှမခွာပဲတလအနီးပါတဝတ်ထဲဝတ်ကသူ့ရင်ငွေပြင်းမွေးခဲ့ပောက်ခဲ့ရသောသူ့သားများဖြစ်သာဒုက္ခဒုက္ခတောကရကရကရလူသားတို့၏ပျော်ကကြောင့်သူ့သားကိုကိုယ်သာထင်ပြီးမပ္ပရာလက်သက်ဖြစ်နေရသောကျမကြီးကိုကြည့်ရင်ကျွန်ုပ်လည်းစိတ်မကောင်းကြီးစွာဖြစ်မိတော်သည်ဝတ်ကြည့်ပါပြီကျမကြီးရဲ့ကျမကြီးကိုကြည့်ရင်တခါတုန်းကကျွန်ုပ်တို့မိသားစုတွင်ဖြစ်ခဲ့ပူသောအဖြစ်ပြက်တစ်ခုကကျွန်ုပ်၏နှလုံးအိမ်ဝင်ပြန်လည်ထင်ရှားလာခဲ့ချေတော်၏သူ့တွေသူ့သားမဟုတ်လင်ကစားသူ့ရင်ငွေပြေပောက်ခဲ့သောဘဲကလေးတွေအပေါ်တရိษံဖြစ်သောကျမကြီးပြီလင်ဤမြချစ်ခင်ဤမြခံစားရသည်ဆိုလင်အသိဉာဏ်ရှိသောလူသားများဖြစ်ကြသည့်ကျွန်ုပ်မသိမြင်တဲ့ဘက်ကလေးတို့၏တခါတခါကခံစားရမှုများသည်ဘလောက်နာကျင်ကြေကွဲပွဲဖြစ်ခဲ့သည်ကိုစဉ်းစားသာကြည့်ပါတော့မိပြောက်ထားခဲ့သည်မှန်တော်လဲအခုလိုကြိုးကြောင်တိုက်ဆိုင်လမ်းပြန်တော်လဲစိတ်အာယုံရတာကအတိတ်ဘုရားရထားစီကိုခုံမောင်းသွားခဲ့ကြည်တော်သည်တခါတုန်းကတခါတုန်းကတခါတုန်းကလောကဝယ်ယောက်ျားနဲ့မိမအိမ်ယာထူထောင်ကြပြီဆိုနေပြီသားသမီးဟူသောအိမ်ဆွဲလေးလေးများလဲပွင့်ဖူးကဝေစာလာတတ်သည်မှဓမ္မတာပင်ဤမီဤဖာဤသားဤသမီးတို့ပြည်စုံမှလဲမိသားစုသည်ခိုင်မာသောတန်ရာစဉ်ကျိုးတို့ပြီးရစ်ပတ်ဖွင့်အောင်ပြီးပျော်ရွှင်ဝယ်တည်ရည်ကြတာဖြစ်မိမဟုတ်လားဖေကြီးဝေးလူငယ်ချင်းချစ်ကြိုက်ရမဟုတ်ပဲမိဘများပေးစားယူအိမ်ယာထူထောင်ခဲ့သူများပင်တားရဲ့သမီးရဲ့ဝေးစားလာတော့အခါตายာတော့မိသားစုဘဝကိုခံစားစံစားကြလေရာမင်းတော့တားလေးမျက်နှာရှိနေလို့နော်ဟွန်းအမေဒီကလည်းသမီးမျက်နှာရှိနေလို့ပါနော်ဒါနဲ့ပဲချစ်ကြ၍ယူခဲ့ကြတော့ကျွန်ုပ်နဲ့မသိမြင်လို့သားသမီးယူမှုလိုချင်သည့်ကတော့မဆန်းဖစ်သားကြီးမိသမီးခန့်နေသည်ကကျွန်ုပ်တို့မှာသားသမီးကမပါ၍လားမပြောတာအိမ်တော်သားလေးငါနှစ်တိုင်းသိတဲ့အောင်သားသမီးမထွန်းကနှစ်တိုင်းလည်းမထွက်ပါလားနော်ဤအကြောင်းစကားဆက်မိတိုင်းသူ့ကြောင့်ကိုကြောင့်အငင်းပွားရင်တကြက်ကြက်ဖျက်သည့်ချိန်ပေါင်းကလည်းမနေတော့အဲ့ဒါရှင်အစွမ်းသားမရှိလို့ဩဒါဆိုရင်နောက်မိမယူကြည့်ရမလားပြောသူကလည်းယူချင်နေလားမသိဘူးကို့နောက်မှအိမ်တော်ပြုသူများပင်တားထွက်လဲတမိထွက်လဲပြင်လူမီးရထားတွေ့ကြီးဖြစ်နေတော့သည်တူတူဂျုံဂျုံကြက်ကြက်ဟဲ့တန်ရောင်းလူများတဲဆော်အဲ့လေတဲမွေးပါလားကျွန်ုပ်မှာ
ထုံလူတို့နဲ့ဆုံနေတိုင်းအရေခံရတော့သည်ဥတုပီကကျွန်ုပ်တဲ့ဝါကြီးအသက်ကြီးပေမဲ့လူမဖြစ်သေးဘူးနော်လူဖြစ်အောင်ကြိုးစားအောင်ဗျခံဟစဉ်းစားကြည့်လူချင်းသူတွေကြမရမလူချင်းသူတွေကြတော့လေတပြုတ်ပြုတ်မွေးနေသည်မှာမခံချင်းပွဲကောင်းလာချင်တော့သည်လူပြိုကြီးပိုက်ကလေးပင်ကျွန်ုပ်တို့ခလေးမြသည့်ကိစ္စနဲ့ပတ်သက်၍တညညတညူရှိတတ်သည်ခုနှစ်တူလေးတူမလေးတွေများရှိရင်ဘလောက်ကောင်းလိုက်မလဲနော်ခလေးဘန်းပြပြီးတော့လူပြိုလှက်ကျင်တာများမသိတာမှတ်လို့မရသည်ကောမှာအယူမှုလိုချင်သည်မှာလူတပအောင်မို့လားမသိခလေးပုံတွေများများကြည့်ရင်ခလေးရက်တက်သည်ဆိုရင်မသိမင်တယောက်ခလေးပုံများဝဲကတ်ထားသည်မှာကျွန်ုပ်တို့နေရန်အပြည့်တယ်အယူခလေးရအောင်လုပ်ပေးနိုင်သည်ဆိုတော့တရင်မချလိုက်နဲ့ကျွန်ုပ်တို့လည်းများရောက်ပြီးဖြစ်တော်သည်ဘာမှမပူနဲ့ရကိုရရစီမဲတားလီလာမိမိလေးလာခန်းနုလေးလာလိုချင်ရင်တော့ရရစီမဲကွဆူတောင်းလဲခလေးရသည်ဆိုတော့အထင်ကရတပင်ကြီးမှန်များကိုလည်းကျွန်ုပ်တို့လင်မယရက်ွက်တီကြီးသာခဏခဏမွေးရမှာတော့ကြောက်ပါတယ်အရှင်နဲ့မရှင်ဒါကြောင့်တကြိမ်တည်းနဲ့ဆယ်မော်ဘူးမွေးအောင်မဆပါရှင့်ငါနော်ခလေးရအောင်တက်ရိုက်တစဉ်ရရပေးကောင်းသည်ဆိုတော့ဗီဒင်လက္ခဏာဆရာများလည်းမလို့ယူတယ်ပေါ့လေတခါကဗီဒင်ဆရာတူကရရပေးသည်မှာမြစ်ကံပေးမှာကြောက်စရကဲခုနှလုံးကိုညတကောင်းရန်ချင်းတွေလူမသိစီပဲကောက်ရမည်ခလေးဝဝကြီးရအောင်ကြောက်စရစ်ကဲကြီးကြီးတွေကောက်သွားမယ်တော့အေးကောင်းတယ်ပြီးရင်ထိုကြောက်စရစ်ခဲများကိုမသိမြင်ဘိုက်တွင်အဝတ်နဲ့ပတ်ရညအိပ်ရမည်ဆိုသည်ခက်ခဲပတ်အောင်တော့ကတုပ်ပြီးအေးပါကွာမနဲ့လင်းတော့မသိမြင်တရားမမတ်ပဲမရက်နိုင်တော့ပဲခါဆောင်သွားသည်ဖြင့်ဥရကျနဲ့အတော်ပင်ကုလိုက်ရသည်သည်ကြောက်စရစ်ကဲတည်တည်ဆိုရင်ဤသို့ဖြစ်ခြင်းမှဖြစ်ပေမည်ယခုမူခလေးဝဝလိုချင်တဲ့ပြင်ကြောက်စရစ်ကဲကြီးကြီးတွေပတ်အိပ်မိတဲ့ပြင်လူကလည်းအိပ်ပျော်သွားခြင်းကြောက်စရစ်ကဲများကလည်းဟိုလူတူလေးကြောင့်ခါအကူရောက်သွားပြီးတညလုံးခါကြောများကိုအကျော်နှိတ်တာလိုဖြစ်သွားတဲ့ပြင်ခါဆောင်သွားရခြင်းဖြစ်တော်သည်ရေရေအခြေကောင်းကြီးခါဆောင်ခရသည့်ဖြစ်တဲ့မသိမည်ရကြောက်စရစ်ကဲကြီးကြီးယုံမလားဟဲ့ကတုတ်ပြီနော်ကတုတ်ပြီအိမ်တော်သက်ကြလာသည်နဲ့အမြခလေးယူခြင်းကိစ္စကိုကျွန်ုပ်စိတ်ဝင်စားတော့တော်လေဒုက္ခမခံတော့ဘူးအေးစိပဲနေတော့မယ်မိမသားဖြစ်သူမသိမြင်ပါမူအလျှော့မပေးသေးကတုပ်ပြီးဒီတခါတော့တေးကြပြီးတော့တိလာထိုးတေးကြပြီးဆိုတော့ကိစ္စကပင်မသိမြင်ခလေးယူယောဂါကိုအမြင့်ပြတ်သွားစေမည်မှန်ထိုးစဉ်ကမူသူမရောကျွန်ုပ်တို့မသိတတ်နိုင်သေးဘာတေးကြတာလဲမသိမြင်မင်းဟာကလည်းရှင်းရှင်းပြောစမ်းပါဟိုတော့တော့ကလည်းဘာတေးကြရမှာလဲခလေးရဖို့ကိစ္စပေါ့တော့မသိမြင်ဒီကိစ္စအယူထတာကိုတော်လောက်ပြီထင်ပါတယ်ခလေးဆိုတော့ကကံပါမရကြတာပါဟိုတော့အဲ့ဒီလိုပြောကြည့်ဆိုရင်ထီဆိုတော့ကလည်းကံပါမပောက်တာတော့နှုတ်ပေမဲ့ကိုကထီမထိုးဘင်းနဲ့ထီပောက်ပါမလားကဲပြောစမ်းအဲအဲ့ဒီအဲ့ဒီလုံးမနေပါနဲ့ကံပါမဆိုတော့ဆင်လည်းမသိဘူးကြုတ်လည်းမသိဘူးထီထိုးထားဖို့ကတော့လိုတယ်မဟုတ်လားမဟုတ်အဲဟုတ်ရတာမရတာကတော့ရှင်ပြောသလိုကံပါဖို့ကံပေါ့တော့ဒါပေမဲ့ရလို့ရညာလုပ်ကြည့်ရမှာဘောတော့ကျုပ်တို့တောင်းအောင်ပဲလေဟုတ်ဘူးလားမဟုတ်အဲဟုတ်ဟုတ်တယ်မဟုတ်တယ်လုပ်နေနဲ့ကဲထပါသွားကြရအောင်မသွားအဲသွားနောက်ဆုံးစကားရတယ်ကျွန်တော်ရှင်မပြောနိုင်တော့မသိမီအလိုကြတိုင်းပဲဆရာမရှိသည်ဆိုရောကျုံကုန်းရွာကိုကျွန်ုပ်လည်းလိုက်ပါခဲ့ရတော်သည်စရုံးနောက်ကရုံးပါကျုံကုန်းရွာကကျွန်ုပ်တို့ရွာမှာအတံပင်လှမ်းသည်မို့ကျွန်ုပ်လေဖုတ်ကင်စီမှာလေခဏငားရသည်ဆ iam မောက်ကိုမေတော်ကြီးတို့ခေါ်ရတယ်တဲ့မှတ်ထားတော့ကတုပ်ပြီခေါ်ရမှာပေါ့လေသူကတိုက်ပေါင်းကျုပ်ဘူးဘူးကြီးရဲ့မင်းရင်တဲ့တော့တိလာမီးတဝံခွဲလူလေမကြဘူးပေါ့ဗျာဒါပေါ့လေဒါကြောင့်မို့လေဒီလိုဆွမ်းလာနေမှာပေါ့မေတော်ကြီးလှုပ်ပြလိုက်လို့ခလေးရော့သားသူတွေမနေဘူးတဲ့ကတုပ်ပြီတိလာသူကိုယ်တိုင်များမွေးပြီးနေလားမှမသိတာအော်လာကြမနေ့ကလေးကအာယုံရောက်လို့စောင့်နေတာကွယ်မနက်ကလေးကအိမ်အောင်ရနေတယ်ဆိုပဲကောင်းတယ်ကောင်းတယ်ရောက်လာတဲ့အချိန်ကလည်းအောင်တက်ပွင့်တဲ့အချိန်ပဲဒီတော့လိုင်းရင်ကိစ္စအဆင်ပြေပြီလို့သာမှတ်လိုက်ပြီးတော့တားတော်သမီးတော်တို့ရေသမီးတို့အားကိုးပါတယ်မေတော်ကြီးရှင်မေတော်ကြီးခေါက်ကမျိုးသမီးကအသက်30ဝန်းကျင်လောက်သာရှိပေုံကြီးရုပ်ရည်ကတန်အပြောဆိုကပပိုင်နေနေရှိသည်မို့ယုံကြည်သူများအားကိုးကြင်စရာပင်ချောချောလေးပဲကျွန်ုပ်ဖို့ရမို့မသိမြင်ကိုမလွန်ဆန်သာ၍သာလိုက်ကခဲ့ခြင်းဖြစ်ပြီးဤကိစ္စပေါ်လဲစိတ်ပြက်ပြီးဖြစ်သည်ဖြင့်ယုံကြည်မှုတော့တိတ်မရှိလားကံပါမဖြစ်မဲ့ကိစ္စဘာလုပ်လို့ရမှာလဲသ
သမီးနဲ့တူတဲ့ချစ်စရာကောင်းတဲ့သားလေးရအောင်လည်းပေးပါနော်မေတော်ကြီး။အော်မေတော်ကြီးဒီမှာသမီးတို့လင်မယားရဲ့ဇာတာတွေဇာတာဆိုတော့ကအပလာပါကွယ်အာယုံနဲ့အကုန်သိတဲ့မေတော်ကွယ်ကဲကဲကဲမေတော်အာယုံယူကြည့်လိုက်အောင်မယ်။မေတော်ကြီးကမျက်လုံးကိုမိတ်စမ်းမြင်ကိုလက်ပြတတော်ခောက်ပြီးအာယုံယူနေရမှာရုပ်တရက်မျက်လုံးဖွင့်လိုက်ပြီးအော်ဒီကသားတော်ကြီးကမယုံမကြည်ဖြစ်နေတာကိုအမ်ကျွန်ုပ်စိတ်ထဲမှာရှိနေသည်ကိုဒိုးဒိုးတော့ပြောချလိုက်ပြီးကျွန်ုပ်လည်းမျက်လုံးပြွားချင်ဤသူသိနေတယ်ကျွန်ုပ်ယုံကြည်ခြင်းမယုံကြည်ခြင်းတော့ပြဿနာမဟုတ်နိုင်တော့လဲမသိမြင်တွေ့မှုထိုက်တိုက်တွေ့လာနိုင်ပြီမို့ကျွန်ုပ်လည်းကမန်းကနဖိလိုက်ရချီတော်သည်ဟာယုံမာတယ်ယုံမာတယ်မေတို့ကြီးခမားယုံမာတယ်ယုံမာတယ်ဘာပဲပြောပြောမိမိစိတ်တည်းရှိနေသည်ကိုဟောနိုင်သည်မေတို့ကြီးကိုကျွန်ုပ်စိတ်တည်းရှိနေသည်ကိုဟောနိုင်သည်မေတို့ကြီးကိုကျွန်ုပ်အတန်ငယ်အထင်ကြီးလေးစားမိသည်ကတော့အမှန်ခွင်လေးကိုဝင်သွားပြီမင်းတို့လင်မယားခလေးမရတာဘာကြောက်လဲဆိုတော့သိရဲ့လားမေတို့ကြီးမင်းကိုဖြေရင်မသိမြင်ခင်ဗျာညံမမီကျွန်ုပ်ကိုတရောင်လေးတော့ကတစားခံလုတ်ဖြစ်စီတော့သည်ဖြေလိုက်လီမောင်အိုအဲဟိုဟိုကံမပါလို့ထင်ပါတယ်မေတို့ကြီးဘဲကကံရမှာလေအဲ့ဒါမင်းရဲ့အားနေချက်ကြောက်ကသိရဲ့လားဟမ်မေတို့ကြီးစကားကြောင့်မသိမြင်မှာကျွန်ုပ်ကမထိတ်တထိတ်ပြုံးကကြည့်ရင်မေးဆက်ပြကြီးအတိတ်ပဲကတော့ခလေးမရတာရှင့်ရောက်ရှင့်ရောက်သိပြီလားကျွန်ုပ်ကမေတော်ကြီးကိုယုံကြည်မှုအတန်ငယ်ရှိသည်ကတော့မှန်။သို့တော်လည်းယခုစကားကတော့ကျွန်ုပ်၏ယောက်ျားကောင်ကြီးကိုထိခိုက်သည့်စကားဖြစ်နေသည်မို့။ဒါတော့မဖြစ်နိုင်ပါဘူးမေတော်ကြီး။ကျွန်ုပ်ရဲ့ခွန်အားနဲ့လုံလောက်ဝိရိယကိုမသိမြင်အဲ။ကျွန်ုပ်အသိဆုံးမှာဘယ်တော့မှအာမနဲ့ခဲ့ပါဘူး။ယောက်ျားကောင်မောင်မထထောင်တဲ့ကျွန်ုပ်ဒီလောက်မစွမ်းမိမယ်။မိမတယောက်တော့ကတော့ဒေါန်တော်မြင်းနဲ့ယောက်ျားကောင်တယောက်ကမယုံရင်စမ်းကြည့်လို့ရပါတယ်မေတော်ကြီး။အီးအမေတော်တော့တငယ်ထောက်သွားသည်မို့ကို့စကားဘယ်ရောက်လို့ပုတ်ပြတော့တော့ဘယ်ပုတ်တော့မှမသိပြောချလိုက်ရမေတော်ကြီးကမျက်လုံးပြူနေဖြစ်သွားရှာတော်သည်ကျွန်ုပ်တော့ထွက်သွားသည်ကိုရိပ်မိသွားဟန်ပြေမေတော်ကြီးလည်းစကားကိုမဆက်တော့ပဲအာယုံယူပြင်းနဲ့ယူနေပြန်တော့သည်အင်းအင်းအတန်ကြမှာဟုတ်ပြီဟုတ်ပြီမပူနဲ့မပူနဲ့ဒီကိစ္စကိုတားတော်ကြီးနဲ့မေတော်ပူပေါင်းဖြေရှင်းလို့ရတယ်လို့အမိတ်ချလိုက်တယ်ကွယ်အင်းသားတော်ကြီးဘက်ကဝိရိယကိုမလျှော့ပါနဲ့ခလေးရဖို့ကတော့မေတော်ကြီးတောင်းဝန်ထားဘယ်နဲ့လဲဖြစ်မလားဟဲဒါမျိုးလဲရှိတယ်မေတော်ကြီးစကားကြောင့်ကျွန်ုပ်မှမသိမြင်အောင်မျက်နှာပူစားပဲလှည့်ကြည့်မိကြတော်သည်မသိမြင်ကမူတပြုံးပြုံးဖြင့်ကတပီပြောလိုက်လေတော့ဖြစ်ပါတယ်လို့ဒုက္ခပါပဲမသိမြင်ကတိုက်တွန်းနေတော်လဲဤကိစ္စကိုလက်ခံရမှာမူကျွန်ုပ်ဖို့များစွာခက်ခဲလာကြတော်သည်မသိမြင်ကိုသစ္စာမဲတယ်လို့မျိုးဖြစ်နေမလားစင်စားပါအောင်မေတော်ကြီးဒီကိစ္စကမတင်တော်ဘူးထင်ပါတယ်နှုတ်ပြမဲ့ပဲပေါ့လေကျွန်ုပ်ဇနီးတဲ့ကိုယ်တိုင်ကကြီးကြီးပြူပြူနဲ့လက်ခံမယ်ဆိုရင်တော့မေတော်ကြီးသဘောတိုင်းပြူပြူအမ်ကတုတ်ပြီဘာတွေလျှောက်ပြောပြောကျွန်ုပ်စကားမဆုံးနိုင်မေတော်ကြီးကဒေါသတကြီးဝုန်းကထားလိုက်တော့ဒီဟင်ရှင်းရှင်းဘာပြောတယ်ဘာပြောလိုက်တယ်မေတော်ကြီးကတားတော်သမီးတော်တွေအခေါ်ပြောက်ကရှင်နေကျမအနေနဲ့ဖြစ်ကုန်ချီပြီကျမပြောတာကကျမဘက်ကရရေရာစီမံနေလုတ်ပြမယ်လို့ပြောနေတာအရှင်သိရဲ့လားဟင်အဲ့ဒီလိုအမလေးအရက်ကတို့ရင်တသက်လုံးရင်ဘူတော်မတန်းအောင်နေလာတဲ့အပြူကြီးကိုခုမှအိမ်ပေါ်တက်ပြီးတော့စော်ကားခဏရတဲ့တော့ရာဇောဦးကဒုံးနဲ့တထိုးတာကိုမသိမြင်လဲမျက်နှာပူဒေါသထွက်လာပြီးကျွန်ုပ်ကိုတအုံအုံထုပြီးကဲဟဲကဲဟဲမေတော်ကြီးကဒူးဖတ်တောင်းမှရချီတော်သည်ကျွန်ုပ်မှလည်းစကားကိုအတိတ်ပဲကောက်လဲမှမိကျင်တာဖြစ်ကြောင်းမျက်နှာကိုအောက်ချပြီးခက်ခါရရတောင်းမှရချီတော်သည်အဆုံးသတ်မသိမြင်ဝတ်လာသောကျွန်ုပ်တို့၏မင်္ဂလာဥဆွဲကြိုးလေးနှင့်ငကက်ကိုမေတော်ကြီးဒေါသဖြစ်ဖို့လှူဒန်းခဲ့ရကြတော်သည်တပတ်သား၏ဆူလိုချက်ကိုတေချာသဘောမပေါက်ပဲကိုလူရကိုဆွဲပြီးပြောဆိုမိခြင်းသည်ဘလောက်ထိပြဿနာကိုမုံမီးလောင်နိုင်သည်ကိုကျွန်ုပ်ကလက်တွေ့သင်ခန်းစာရခဲ့ချေပြီတဲ့ရှိသည်မြလည်းကုံသွားပြီကိုအစိုးရကအကောင်ကိုဆိုရရင်တော့ထိုကိစ္စပြီးကြတဲ့ကမသိမြင်ခလေးယူယူချင်းမှလည်းနှိတ်တီတန်သွားခဲ့ခြင်းဖြစ်တော်သည်ဒီနေ့ကံမကောင်းပါလား။သွားလိုက်ဝေဒနာရှင်များကိုတွေ့ဘူးပါသည်။ခပ်ပပော့သာထင်ခဲ့ဤဝေဒနာ၏အတိတ်နဲ့ကိုနားမလည်နိုင်ခဲ့။ယခုကိုယ်တိုင်ကျုံမှသူတို့ခံစားရသည့်ဝေဒနာကိုကိုချင်းစာမိတော်သည်။အော်ပြောမယုံကျုံဘူးမှသိနိုင်သည့်ဝေဒနာဆိုပါတကား။အယိုအယိုဝေဒနာတွေကိုကြင်ညာနေတာလားကတုတ်ပြီ။မုတ်ဆိုးပြီးပြီးအသားကိုနှစ်ကြိုက်သည်။ထမင်းဝိုင်းနဲ့အသားမပါနဲ့မျိုးမကြခြင်းအဖန်ရေကြိုက်ရတွင်ပင်အသားချောက်လေးနဲ့မှအာသာပြေခြင်းဤအသားကြိုက်သလိုအချို့ကိုလည်းနှစ်တန်လာတော်သည်
ကိုမဆာဆလိတ်မတော့သူမို့ပါဆက်အားနေလင်ချမ်းလက်တကယ်စကြောင်းတစ်လုံးတော့ငုံထားတတ်ဒီမှာအကျင့်ဖြစ်နေလေပြီတရေစကြောင်းတစ်လုံးပေးပါဤအကျင့်များသည်သွားကိုက်ဝေဒနာ၏မူလအစများဖြစ်ကြောင်းကိုသိတော်လဲတိတ်ဂယုမထာမိသွားကိုက်ခြင်းဝေဒနာသည်ဒီလောက်ပြင်းထန်မိများလဲထင်မထားခဲ့တလောစီကတော့ညာဘက်ပေါ်အံသွားများစီမှာတဆစ်စစ်ကိုက်သလိုမျိုးခံစားရသည်သွားပြေစမ်းကြည့်တော့ခါအပေါက်တစ်ခုကိုစမ်းမိပြီးရေတောက်တဲ့အခါကျဉ်သလိုခံစားရသည်သွားတဲ့ကကျဉ်တင်တင်နဲ့ပါလားဝေဒနာသည်နစ်စင်မဟုတ်ပဲပေါ်လိုက်ပြောက်လိုက်နေမို့ကျွန်ုပ်လည်းအမှုမထားပဲနေခဲ့မိထိုစဉ်ကလေးကကြိုတင်ကုလိုက်ရင်ပြုတ်သွားမိဖြစ်တော်လဲဝေဒနာကခံစားနေသည်သူမို့သွားကိုက်ခြင်းကိုပေါ်ဒီပေါ်ဆိုင်ပြီးသဘောထားမိခဲ့တော်သည်မြေဒီညစာဆက်သားချဖို့နဲ့စားမယ်ဟေ့ဆက်သားချောင်းနဲ့အာဘာရီယာစားသောက်ခဲ့သည့်ညတရမှာတော့သွားသည်အိပ်ပျော်နေရမှာလက်နိုးအောင်ပဲနှိပ်စက်ခဲ့တော်သည်အာဆင်းနေကြားတွေကိုရင်ဆိုင်လာခဲ့သည့်မုတ်ဆူကြော်ဖြစ်၍သွားကိုက်ခြင်းလေးကိုမှမခံနိုင်ပြီလို့ငါဟဲ့ယောက်ျားတောက်ထားမနာဘူးကွာနာဘူးနာဘူးမျက်ခွန်းလို့ကလေးလာပြီအိတ်ချင်လာပြီသွားကိုက်ဝေဒနာကကျွန်ုပ်ကိုအိတ်ခွန်းမပေးအိတ်ရတဲ့လူလဲနေတော်သည်အာလာလာလာတဲဆိုးပါလားနော်အချိန်ကြာလာသည်နဲ့အမြခန္ဓာရေခံတက်ပြိုလေပြီမင်းလားကွာယောက်ျားကိုအော်ဟိရင်ထိုးစစ်စင်လာတော့သွားကိုက်ဝေဒနာအဝဲနိုင်ငံကျော်မှုဆိုကြီးလက်နက်ချရချေပြီအလှံပြူတင်ရချေပြီသိမီအားထားပါအောင်လုပ်ပါအောင်ကြိုက်တယ်ဗျကျွန်ုပ်လည်းကြားဘူးနာဝဆေးမိတို့ပုံလူပိတ်ဒီလူပိတ်ဆေးမိတို့တို့ပြင်သွားကိုက်ချင်းကိုခုခံကာကွယ်ဖို့စူးစမ်းသည်တမားရော့ပြာချပြီးတိတ်လိုက်ဘာမှလုံမနေနဲ့လင်းညင်းပွင့်တာထောင်းတိတ်လိုက်စမ်းသို့တော်လည်းအဲ့နဲ့ထွန်းရမည်ကိစ္စပေါ်စားမည်ရေယခုမူပစိမ့်နဲ့ပေါက်ရမည်ချင်းနဲ့ရောက်နေပြီမို့ဆေးမိတို့တို့လည်းမကဲနိုင်တော့အာလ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 ာကိုကိုတို့တတော်နာနေလားဟင်ကိုကိုတို့ထမင်းစားနိုင်မယ်မထင်လို့ဆံပြုတ်လေးပြုတ်လာတယ်ဟင်ကိုကိုတို့အကျိုက်ဆက်သားချောက်လေးလဲဖောက်လာတယ်အမလီဆက်သားချောက်တဲ့သွားကိုက်နေသည့်လူကိုမှဆက်သားချောက်ကျွေးဦးမယ်ညံ့လာတဲ့မိမပိန်လာတဲ့မိမအသုံးမကျတဲ့မိမစိတ်ရှိလက်ရှိချလုပ်လိုက်ရင်ဟင်ဒင်းသွားများကြံတော့မီမထင်တဲဟဲသူတကယ်စိတ်ဆိုးနေပြီတကယ်လုတော့မယ်သို့တော်လဲသွားကိုက်ခြင်းဝေဒနာကိုသူမှမသိပေပဲလင်းသားတယောက်ကိုစေတနာမေတ္တာပြပြုစုဖို့ကြိုးစားသည်ကိုဒေါသထွက်ရဖြစ်မိလားစိတ်လျှောက်ရပေမည်လျှော့လျှော့ဟင်းဘာမှမစားချင်မအောင်နှင့်ရဲ့နောက်ဆုံးတော့တဲ့ဒီဘူးတာပဲကိုပြောဦးတို့ပြီခေါ်တဲ့နဲ့အတူအိမ်ပေါ်တက်လာသူကတကြီးပါစီသွားကိုက်နေတယ်ဆိုဘယ်နဲ့နေသေးတဲ့တက်တာရဲ့လားအင်းအင်းမတက်တာပါဘူးတကြီးရဲ့အခုဆံပြုတ်ပြုတ်ပြီးတဲ့တော့မှလက်မခံတော့ဘူးလေထမင်းအသက်900ရတဲ့ဒီတိုင်းဆိုရင်တော့မလွယ်ဘူးထင်ပါရဲ့တကြီးရဲ့အဲပြောပုံကတော့နော်ဟဲ့သိမြင်နိဟာကဟုတ်မဟုတ်တော့ဘူးခဲ့သွားကြိုက်ပါတယ်ဆိုမှဆက်သားချက်ဖို့ကြွေးတော့သိချင်းစော်နံမီဘောဟဲ့ဟင်ဟုတ်လားသိပါဘူးတကြီးရဲ့သူကတောင်းဝင်ဖို့ပြင်းရင်ဖျားကျင်ဟန်ဆောင်ပြီးတော့ဆက်သားချက်နဲ့ဆံပြုတ်တောင်းနေရမှုပါတော့ငါနော်ငါနော်မိတ်ဆွေမြင်ရဲ့နော်ကြားရင်နော်ဒေါသထွက်စရာဘလောက်ကောင်းသေးလဲဆိုတာဒင်းညံ့ဖြစ်မှုကိုတော့ဝန်မခံပဲလင်းယောက်ျားကြီးငယ်ကျိုးငင်တာတွေကိုဖော်တဲ့မိမဟွန်းစိတ်ရှိလက်ရှိတာထအလုပ်လိုက်ရရင်တော့ငါပါနဲ့သူ့လောက်ဝတွေ့သွားမှာပေါ့လေကဲပါဦးတို့ဘီဒီလောက်လဲစိတ်ပြတ်မနေပါနဲ့အဲ့ဒီအတော့ပဲကျုပ်လာခဲ့တာပါကျုပ်နဲ့တွေ့မှာတော့ခမ ्या သွားခိုက်တာသွားပြီတော့ပဲခမ ्या စားကျင်တာစားဝါကျင်တာဝါလို့ရပြီတာမှတ်လိုက်ပြီတော့ဗျအလိုလေးအလိုလေးသွားခိုက်ရောကပျောက်စီမိဆိုပဲဝမ်းသာလှပါပြီကျွန်ုပ်ခံစားနေရသည်ကိုမကြည့်ရဲ့၍စကြမင်းကြီးများစကြီးပါသည်ရောင်ဆောင်လောင်လေးရောက်သလားအမြန်ကုပါတော့ပျောက်ကြရစီတော့ကဲကဲပါကဲပါစကြီးရဲ့စကြီးကဲပါကဲပါစကြီးစကြီးကဲပါတော်တော်တော့ဗျာခမပြောနေပုံမှာကျုပ်တော်ခွတ်ချော်ရင်နေပေါက်နေပြီအဲဟုတ်ပါကတော့ကတော့ကတော့စကြီးလည်းသူ့တိုက်ပုံထဲမှာဗလာစောင်းအနွမ်းလေးတုပ်ကိုထုတ်ယူပြီးဟိုလှန်ဒီလောပြဖတ်ရှုနေကြည်ဘာစောင်းများလဲစကြီးရဲ့ဘာစောင်းရမှာလဲဒါမဂ္ဂဇင်းတွေကနေကျုပ်ကူးထားတဲ့ဆိတ်မိတို့စောင်းလေအမလေးဆိမိတို့သွားကြိုက်တာနဲ့ပတ်သက်ပြီးတော့နီကိုမျိုးဆိုင်မျိုးလောက်ဖူးထားတာရှိတယ်မဂ္ဂဇင်းနဲ့ပါတာဆိုတော့မပြောက်ပဲနဲ့တော့ဘယ်ဖော်ပြပါမလဲဟုတ်ဘူးလားဒီတော့ခမားလဲတနည်းမဟန်ရင်နောက်တနည်းသုံးကြည့်ပေါ့ဗျာတနည်းနည်းနဲ့တော့အဆင်ပြေသွားမှာပါကြောက်လောက်ပါပြီဆိမိတို့ပျောက်နုံနုံပြေယခုလောက်ရက်ပိုင်းတွေ့မင်းလူမသိဉင်စောနန်လာပြီသကြီးပြောသူတို့သာလုံနေလို့ကတော့ဖြင့်သူ့နီးတွေမကုန်ခင်ကို့အသက်ကုန်ပွဲရှိနေတော့ဒီမို့အဲအဲဟိုလေးတကြီးရဲ့
စေတနာကိုတော့ကျေးဇူးတင်လာပါတယ်ခင်ဗျာနှုတ်ပေမဲ့ဟိုဒီနေ့ပဲမြိုင်းသားကိုတွားပြီးတွားနှုတ်မလို့တကြီးရဲ့တွားနှုတ်ပြီးမတတ်တာမှပဲတကြီးကြီးလေးကိုတုံးပြရစီနော်နော်ကေလေဒါကတော့ခင်ဗျားသဘောပေါ့ဗျာကျုပ်ကစေတနာနဲ့လက်ပေးတာပဲကျုပ်တွားပြီးဟွန်းတကြီးကစေတနာလေးလူတိုင်းနဲ့မတန်ဘူးသဘောပေါက်ပြီးတွားပြီးလားမသိမတတ်နိုင်တော့ကို့ဝန်းနာတာကိုသာသိဆုံးမဟုတ်လားမခံစားနိုင်တော့ဘူးတော့ကြိုက်တာလေးနဲ့ပတ်စံကုံရမိကို तू မနှမျောလာတော့လေတော့ကချင်းပေါ်ဖြစ်ပေါ်နေသည်ကျွန်ုပ်ဒေါသများသူ့အပေါ်ပုံကြလာမိကိုသိဟန်ပြင်းမသိမြင်ကကြီးကြီးပြူပြူရဲ့ထုတ်ပေးရှာတော်သည်ယော့ယော့ဟဲ့ဟဲ့မြိုင်းသားကိုရောက်ခဲ့ဤကျွန်ုပ်နဲ့ခင်မင်းရင်းနှီးဆွေးရှိတော်ဆရာဝန်ဥမမောင်တဆေးကန်းကိုသာဥတီလာခဲ့သည်အတိတွေဆိုတော့ဈေးသက်သာမှာပဲဥမမောင်တကထန်ပကလကလထိုင်ပေါ်တဲ့အိတ်မောကြနေချေကြီးဟောက်များပဲဟောက်လို့နေသေးကြီးတွားဆရာဝန်လောက်တာဝင်ဝင်မကောင်းလို့ညဆောက်ပါဝင်လုံးနေလာမသိဘူးဆေးကတွင်ဝဲဒုတက်နေသောဖုံတုနဲ့အိမ်ဖွဲ့နေသောပင့်ကိုအိမ်များကကာလာကြတာတော့မှလူတယောက်မှမလာဘူးဝန်ခံနေသေးအောင်နှုတ်ပါဆရာကျွန်တော်လည်းအဲ့ဒီတွားကိုကြည့်မြင်တာကြာပြီးဒင်းမရှိမှအေးမှာโอเคโอเคဥမမောင်တက်ကတွားနှုတ်ဖို့ပြင်ပြီးသူပလျာကကျွန်ုပ်ရဲ့ညာဘက်အောက်အံတော်တစ်ချောင်းကိုညှက်နေတယ်လို့ခံစားရသည်။ဟိုးဆရာဟိုးဘာလဲဗျ။ကျွန်တော်နှုတ်မှာကအပေါ်အံတော်တော့ဆရာ။မှမှားမှာဆိုလိုပါ။ခမည်းကလည်းဗျာကြုတ်ကဆရာဝန်ပါဗျသိပါတယ်။ခုဟာကအောက်တော်ကမလွတ်လို့သူ့ကိုအရင်နှုတ်ရင်ကောင်းမလားလို့ပါ။ကဲကဲကဲကောင်းပြီ။အပေါ်တော်မဲနှုတ်မယ်။ဗဇက်ကိုကြည့်ကြည့်ဟာဖျားကိုအောင်ရုံပြုနေဖျားဖျား။အေးနေအောင်ဗျ။ကြုတ်ခုမှသတိရတယ်။အပေါ်တော်ဆိုတာမြစ်ကြောနဲ့မလွတ်ဘူးဖြစ်တတ်တယ်ဗျဒီတော့စိတ်ချရအောင်အောက်တော်ပဲနှုတ်ပါလားကောင်းတော့ပဲအာမဟုတ်သေးပါဘူးဆရာရဲ့ကျွန်ုပ်ကြိုက်နေတာကအပေါ်ကပိုးပေါက်နေသွားပဲဟာအောက်တော်ကကြိုက်မှမကြိုက်တာအေးအေးဟုတ်ပြီဒါပဲကဲကဲကဲဒါဖြစ်လေအပေါ်တော်ပဲနှုတ်ကြတာဗောကဲစိုးစိုးကအတိုင်းပဲပြန်အာရုံပြုဖျားဖျားကဲကွာလာတာထုံစည်းဖို့နှမြို့ယူအစိမ့်နှုတ်ခွန်တော့ကျွန်ုပ်ဘူးခံစားရသည့်ဝေဒနာကမတတ်တာလားအာကျွတ်တော်ပြီလားဆရာအေးဗျာကျွတ်တော်တယ်ဒီပလေယာကပစက်သိမ့်မမြဲတော့ဘူးတခါလဲဘယ်တော့မှမရဘူးဒီတခါတော့ပွဲသိမ့်ပါပြီဗျာစိတ်ချပါအောက်ခံလိုက်ဦးနော်သေဟာဒုတိယချိန်တွင်မူထိုသွားသည်နှုတ်เสียပဲမလို့တော့ပဲသူ့လိုလိုပြုတ်ထွက်သွားတော့သည်အပြင်းထန်ခံစားရသောတွားကဲ့ဝေဒနာသည်လဲထိုသွားနဲ့တူပါသွားချီပြီးလုံးဝမနာတော့အံ့ဩကုန်နံဖွေရပဲရှင်လင်းပြန်တော့နေထောင်မထွက်တော့နေမင်္ဂလာဆောင်တော့နေတို့သည်လူတယောက်ဘဝမှာအပျော်ဆုံးနေများဟုဆိုကြ၏ကျွန်ုပ်တို့မူကားဒီနေ့ဒီရက်ကိုလည်းအပျော်ဆုံးနေဖြင့်စည်ရင်သွင်းပြရပြတော်မူ